Mutant Democracy, Pujoya, Ugata, Don Sansujiga, Yango Nine Comunega, Pidulodo Gozale Lampi, Lame, Ibila Tay, Javia Yuka Wema, Winyok Shinja Machapare. Adia Dicado, Ejo, Jirado, Pian Dian Dari Yomaduba. I don't let the Gian Dian Dari and Pupuninigaka, Sassana, although Ejo, my Mate with Jirato. Comunioneha, Lea Lungango, Diga Lugan Yar and Munet to be Yango Mut and Alpha, Manchose, Gama. ဒီရွာအုပ်စုပေါင်း50အကူရှိပြီးလူဦးရေ3300ကျော်လောက်နေထိုင်ကြပါတယ်။2011ဆယ်ရွေးကောက်ပွဲအတွက်စုဆောင်းထားတဲ့စည်ရင်းရဆိုရင်တော့မဲပေးနိုင်သူဦးရေဟာ8000ကျော်ရှိနေပါတယ်။အရင်လူမျိုးတွေနေထိုင်တဲ့ရွာကသုံးဆယ်လောက်ရှိပါတယ်။ဒေါ်ဆန်းစုကြည်ကိုယ်စားလှယ်လောင်းအဖြစ်မဲဆွယ်စည်ရုံးရေးစင်းမဲ့မဲထဲမဲ့ရွာဖြစ်တဲ့ဝါတင်ခရွာဟာကရင်ရွာတရွာဖြစ်ပါတယ်။ ကမ္ဘူးမျိုးရဲ့အနောက်ဖက်ခြမ်းစလေးမိုင်အကွာမှာတည်ရှိတဲ့ရွာတရွာပါ။ဟောလာရောက်ဟောလာရောက်။မြေကျော်ဒေါ်ဆန်းစုကြည်တဲကူနေထိုင်မဲ့အိမ်ကိုအချိန်တူတူမှာပဲပြင်ဆင်နေကြပါတယ်။နေထိုင်ရေးဒေသခံတွေနဲ့တွေ့ဆုံဆွေးနွေးနိုင်ရေးလူအပ်မဲ့ကိစ္စမှန်သမျှကိုပြင်ဆင်နေကြပါတယ်။ ဘယ်အချိန်မှဒေါအောင်ဆန်းစုကြည်ရောက်လာမယ်ဆိုတာမသိပေမဲ့လည်းအဆအစာရရအစဉ်သိဖြစ်အောင်ကြိုးစားနေကြပါတယ်။အင်းရှင်ကိုကျော်မင်းနိုင်ကတော့သူ့အိမ်မှာဒေါအောင်ဆန်းစုကြည်တက်ခုကိုဆန္ဒပြုခဲ့ပြီးရွာသားတွေကလည်းတင့်တော်တယ်လို့ဆုံးဖြတ်ခဲ့ကြတာပါ။ဒါနဲ့လည်းတော့မင်းလေးမွေးစတော့ဘုရားဘုရားဆန္ဒပြု ဟောဆန်းစုကြီးရောက်လာတဲ့အခါမှာတော့ဟောအောင်ဆန်းစုကြီးစားကျင်သမျှအရာအားလုံးကိုချက်ကြီးနေလို့အရှင်ဒေါခင်သားမြင့်ကပြောပါတယ်။စမုံကပြောတယ်။ပြောတယ်။အကြီးလေးဥစားတော့ချက်ကြည့်မယ်။အာဆရာကြီးလေးအားချက်ကြည့်မယ်။ဘလို့စရိယာကရင်လို့ဆရာတို့ဒီမှာကောက်ကောက်မှုမှုသိမ့်မချက်တာဘော။လွတ်လာလွတ်လာနေတယ်။ဆရာကြီးစီ။မာ။ဒီတော့ဒလေးလောက်ပဲဟောအတီးကတော့အကြည့်ရတာတွေတော့ဒလေးလွတ်လို့ပြရပါ။ ဒေါ်ဆန်းစုကြီးဟာဖေဖော်ဝါရီလ17ရက်နေ့မှာတော့ဝါတင်ခရွာလေးကိုရောက်လာတယ်ဖြစ်ပါတယ်နော်။ဒီမေစုကျွန်တော်ဝါတင်ခကြီးရွာရွေးချယ်ပြီးတော့လာပြီးတော့သောမိသားစုဝင်တက်ကိုတဲ့အပေါ်မှာဟိုအများကြီးနဲ့ကျေးဇူးတင်တယ်။နောက်တစ်ချက်ကကျွန်တော်တို့ဝါတင်ခကြီးရွာဒါအားလုံးကနော်ကရင်တိုင်းသားဖြစ်တဲ့အတွက် ခုနကအမှုဆက်ဆံရေးအားနေကြရေးရှိတာလေးတွေနားလည်ပြီးပါဒီနောက်တစ်ချက်ကပါလဲဆိုတော့သူလက်ရှိနော်အခုနိုင်ငံတော်ဆွေးနွေးပြီးတော့သူ့ကိုလက်ခံခွင့်ပြုပြီးတော့တော့သူ့တော်အရေးခံခွင့်တက်ကန်းကျိုးစုခွင့်ပြုပေးရဲဆိုတဲ့နေရာမှာကျွန်တော်ဆင်းရဲတဲ့ဒီကုမ္ပဏီတွေမှလာပြီးတော့ရွေးချယ်ပြီးတော့တော့အမှန်တော့ဖြစ်ရွေးချယ်ခံတယ်ဒါကိုလည်းကျွန်တော်တို့ကနေပြီးတော့နော်အားလုံးဝါတင်ခတ်တွေဝါတင်